မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှပါဘေးကင်းလုံခြုံကြပါစေလို့ PVTV အဖွဲ့သားများကဆုတောင်းလိုက်ရပါတယ်။ဒီကနေ့ PVTV ရဲ့သတင်းစီစဉ်များကိုစတင်ကြီးညာပါတော့မယ်ခင်ဗျာ။ကျွန်တော်ຫນွေဦးလွင်ပါ။အခုပထမဆုံးအနေနဲ့အကျဉ်းဆောင်တွေအတွင်းကစိုးရိမ်ပေါ်ရာအခြေအနေတွေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဒုခွင့်ရေးဆိုင်ရာဝန်ကြီးဌာနနဲ့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနတွေကပူးတွဲကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဇူလိုင်လ23ရက်နေ့မှာဖြစ်ပွားခဲ့တဲ့ရန်ကုန်အင်းစိန်ထောင်အတွင်းအကျဉ်းသားတွေရဲ့ငြိမ်းချမ်းစွာဆန္ဒပြမှုနဲ့ဩဂုတ်လ10ရက်နေ့မှာဖြစ်ပွားခဲ့တဲ့မန္တလေးအိုးဘူတောင်အတွင်းငြိမ်းချမ်းစွာဆန္ဒပြမှုတွေကိုလူသားတိုင်းခံစားရရှိခွင့်ရှိတဲ့ကျန်းမာရေးဆိုင်ရာအခွင့်အရေးနဲ့တခြားသောလူအခွင့်အရေးတွေအတွက်အနေအကိုမကြောက်မရွံ့တိုက်ပွဲဝင်ခဲ့တဲ့အပေါ်ချီကျူးဂုဏ်ပြုခဲ့ပြီးနိုင်ငံတကာအစိုးရနဲ့တန်ယုံတွေကိုအကြမ်းဖက်စစ်ကောင်စီအားဖိအားပေးဖို့အချက်6ချက်ကိုတောင်းဆိုခဲ့တာပါအဲ့ဒီအချက်တွေကတော့အကျဉ်းသားအလုံးဒန်းတူညီမျှစွာကိုဗစ်ရောဂါကုသခွင့်ရရှိစေဖို့ယောဂါကုသမှုထိန်းချုပ်နိုင်မှုအတွက်အကာအကွယ်ပစ္စည်းဆေးဝါးအသုံးဆောင်တွေကိုတိုးမြင့်စီစဉ်ပေးဖို့ကိုဗစ်ကုသခံနေရတဲ့အကျဉ်းသားတွေရဲ့မိသားစုဝင်တွေကိုအသိပေးအကြောင်းကြားခွင့်ပြုဖို့ထောင်ဝင်စာတွေးခွင့်ပိတ်ပင်နေတာကိုပယ်ဖျက်ပေးဖို့အမျိုးသမီးတွေရဲ့တကူရည်တန်ရှင်းရေးနဲ့အမျိုးသမီးဆိုင်ရာကျန်းမာရေးတွေအတွက်ရေးအလုံးလောက်သုံးဆွဲခွင့်ရရှိဖို့အမျိုးသမီးတွေလိုအပ်တဲ့ကျန်းမာရေးဆိုင်ရာအခွင့်အရေးအသုံးဆောင်ပစ္စည်းတွေရရှိဖို့နိုင်ငံရေးအကျဉ်းသားတွေ CDN ဝန်ထမ်းတွေအနေနဲ့ ICRC နဲ့တူးချင်းဒါမှမဟုတ်အုပ်စုလိုက်ဖြစ်စေတွေ့ဆုံပြီးလိုအပ်ချက်တွေတင်ပြခွင့်ကိုခြွင်းချက်မရှိခွင့်ပြုပေးဖို့အကျဉ်းသားတွေရဲ့တောင်းဆိုမှုတွေကိုထောင်ဦးစီးဝန်ထမ်းတွေကလူသားဆန်စွာလေးစားမှုပြုပြီးဆက်ပြီးဆက်သွယ်ပြောဆိုညှိနှိုင်းပေးရေးနဲ့အကြမ်းဖက်ဖိနှိပ်ခြင်းမပြုဖို့စတဲ့အချက်6ချက်ပါဝင်ပါတယ်။လက်တတော်အချိန်မှာနိုင်ငံအနှံ့ကအကျဉ်းဆောင်တွေအတွင်းမှာကိုဗစ်ရောဂါကူးစက်မှုနှုန်းကအထူးမြင့်မားနေပြီးဝိုင်းရဲနိုင်ငံရေးခေါင်းဆောင်တို့ရဲ့အကျဉ်းဆောင်တွေအတွင်းသေဆုံးမှုတွေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်စရာအခြေအနေတွေရှိနေတာဖြစ်ပါတယ်။ဖရဲရေးရာဝန်ကြီးဌာနကဖရဲစာဆောင်အတွဲ1အမှတ်1ကိုထုတ်ဝေလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရဖက်ဒရယ်ရေးရာဝန်ကြီးဌာနကဖက်ဒရယ်ပြည်ထောင်စုတစ်ခုရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာရှိရမယ့်အင်္ဂါရက်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပါဝင်တဲ့ဖက်ဒရယ်စာဆောင်အတွဲ1အမှတ်1ကိုအွန်လိုင်းကတဆင့်ဖြန့်ချီလိုက်ပါတယ်။အခုထုတ်ဝေလိုက်တဲ့စာဆောင်အတွဲ1အမှတ1မှာဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့အင်္ဂါရက်တွေနဲ့ပတ်သက်ပြီးဤတန်းဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအင်္ဂါရက်များအပိုက်ခွဲတွေအဖြစ်ရေးဆွဲပြဋ္ဌာန်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ခြင်းပြည်ထောင်စုအချုပ်အခြာအာဏာမူလအခွင့်အရေးနဲ့ရပိုင်ခွင့်များပြည်ထောင်စုရဲ့အခြေခံမှုများအစိုးရဖွဲ့စည်းမှုပုံသဏ္ဍာန်ပြည်ထောင်စုဖွဲ့စည်းမှုပုံသဏ္ဍာန်စတဲ့အကြောင်းအရာတွေပါဝင်တာတွေ့ရပါတယ်။ဒီစာဆောင်ကိုပြည့်ပြည့်စုံစုံဖတ်ချင်တဲ့ဆိုရင်ဖရဲပြည်ထောင်စုရေးရာဝန်ကြီးဌာနရဲ့တရားဝင်စာမျက်နှာဖြစ်တဲ့ facebook.com/mofuaung မှာတိုက်ရိုက်ဖတ်ရှုနိုင်တယ်လို့ပေးထားတဲ့ link ကတစ်ဆင့် download ကူးယူပြီးလည်းဖတ်ရှုနိုင်မှာဖြစ်ပါတယ်။အလုသမားတွေအတွက်ကမ္ဘာအဆိုးအဝါဆုံးနိုင်ငံစည်းရင်းမှာမြန်မာပါဝင်လာတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။အပြည်ပြည်ဆိုင်ရာအလုသမားသမဂ္ဂအဖွဲ့ချုပ် IDUC ရဲ့2022ခုနှစ်ကမ္ဘာလုံးဆိုင်ရာအခွင့်အရေးညွှန်းကြားအရအလုသမားတွေအပေါ်အာဏာသိမ်းစစ်တပ်ရဲ့ဥဆောင်မှုနဲ့နေရာအနှံ့အပြားအကြမ်းဖက်နှိပ်စက်မှုတွေကြောင့်မြန်မာနိုင်ငံဟာအလုသမားတွေအတွက်ကမ္ဘာအဆိုးအဝါဆုံး10နိုင်ငံစည်းရင်းမှာပါဝင်လာတယ်လို့ဒီနေ့ဩဂုတ်လ14ရက်ကထုတ်ပြန်လိုက်ပါတယ်။ဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းပြီးနောက်ဒီမိုကရေစီပြန်လည်ရရှိရေးတောင်းဆိုကြတဲ့ဆန္ဒပြပြည်သူလူထုအပေါ်ရရက်ဆက်ဆက်နှိပ်စက်ဖြိုခွင်းမှုတွေကြောင့်မြန်မာနိုင်ငံဟာအခုနှစ်အတွင်းအလုသမားတွေနဲ့ပြည်သူလူထုအပေါ်ဖိနှိပ်တဲ့နိုင်ငံအဖြစ်သတ်မှတ်ခံရတာလို့ IDUC ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။နေစဉ်ဆန္ဒပြမှုတွေဟာပုံမတိုးမြင့်လာတဲ့ရက်ဆက်မှုတွေနဲ့ကြုံတွေ့ခဲ့ရပါတယ်။ပြည်သူအနည်းဆုံး950တေဆုံးခဲ့ရပြီးရာပေါင်းများစွာထိခိုက်ဒဏ်ရာရရှိကြသလိုလူပေါင်း 2,900 ကျော်အဖမ်းခံခဲ့ရ၊တရားစွဲခံခဲ့ရ၊ဒါမှမဟုတ်ပြစ်ဒဏ်ချမှတ်ခံခဲ့ရပြီးဖြစ်တယ်လို့လည်းအစီရင်ခံစာကဆိုပါတယ်။မြန်မာစစ်တပ်ဟာလွတ်လပ်စွာပြောဆိုမှုကိုထိန်းချုပ်ဖိနှိပ်ဖို့အတွက်စိုက်ဘာဥပဒေတစ်ခုကိုပြဋ္ဌာန်းဖို့စီစဉ်ခဲ့ပြီးသူ့ရဲ့ဖိနှိပ်ဖြိုခွင်းမှုကိုလုံးဝအလျော့မပေးဘဲဆက်လက်လှုံ့ဆော်ခဲ့တာပါ။IDUC ကထုတ်ပြန်တဲ့2022ခုနှစ်အတွင်းအလုသမားတွေအတွက်ကမ္ဘာအဆိုးအဝါဆုံးနိုင်ငံ10နိုင်ငံကတော့ဘင်္ဂလားဒေ့ရှ်၊ဘီလာရုစ်၊ဘရာဇီး၊ကိုလံဘီယာ၊အီဂျစ်၊ဟွန်ဒူရပ်စ်၊မြန်မာ၊ဖိလစ်ပင်း၊တူရကီနဲ့ဇင်ဘာဘွေတို့ဖြစ်ပါတယ်။